ညမာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်လေမြတိုက်ခတ်နိုင်ပြီးတောင်ပိုင်းမှာအနောက်နောက်တောင်လေမြတိုက်ခတ်နေနိုင်ပါတယ်။နှွေမုံတုံအခြေအနေမှာညမာနိုင်ငံမြောက်ပိုင်းဒေသတွေမှာထိချုံမဲ့အခြေအနေတွေပိုလာနိုင်ပါတယ်။ပင်လယ်ပင်လယ်တို့တောင်ပိုင်းအရှိလေပိုင်းနဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလီအားကောင်းနိုင်ပြီးကြံပင်ကလာပင်လယ်တို့မှာမုတ်တုံလီအားအသင့်တင်ရှိနိုင်ပါတယ်။ ပင်လယ်ပင်လယ်ရခိုင်ကန်ယူရအနီမှာလေဝီလိုင်းတစ်ခုဖြစ်ပေါ်လာနိုင်ပါတယ်။မိုးချီနေမှာရခိုင်ပြည်နယ်၊အေရီတိုင်း၊ရန်ကုန်တိုင်း၊ပဲခူးတိုင်း၊ရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကျဲကျဲမှာနေရာစိစိနဲ့ကြံသေးသားတွေမှာနေရာကွက်ကြားမိုးထိပ်ချုံရွာနိုင်ပါတယ်။ ရခိုင်ကန်ယူရမှာအနောက်အနောက်တောင်ဘက်ကလေးဟာတနအီစေမိုင်မှာ15မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအသင်တင်ရှိနိုင်ပါတယ်။မြဝကျွန်းပေါ်မုဒမာကွေနယ်တနင်္သာရီကန်ယူရန်တို့မှာအနောက်နောက်တောင်ဘက်ကလေးဟာတနအီ15မိုင်မှာမိုင်20ခန့်တိုက်ခတ်နိုင်ပြီးလှိုင်းအသင်တင်မှာလှိုင်းကြီးနိုင်ပါတယ်။ဒီမိုးလေဝသအစီအစဉ်ကိုအမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်